ဝန္ဒနာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာ National League Cup 2024ရဲ့ပွဲစဉ်တွေရနေပြီးတော့အုပ်စုပွဲစဉ်ဖြစ်တဲ့ဒါ Group C ရဲ့ပွဲစဉ်တွေကိုဆက်လက်ပြီးတော့တုံ့သက်ပေးသွားမှာဖြစ်ပါတယ်ရှင်ပထမဦးစွာအနေနဲ့ဒါ Hantawady United နဲ့ Ayawady United ရဲ့ပွဲစဉ်တွေကိုကိုအောင်ဦးကတုံ့သက်ပေးပါအောင်ရှင်ဟုတ်ကဲ့ပါဒီ Hantawady နဲ့ဒီ Ayawady United အုပ်စုမှာလည်းအသင်း၅အသင်းပါဝင်ပါတယ်အဲဒီမှာ Hantawady United ကတကုံစတာယူနိုက်တက်ကအေယာဝတီယူနိုက်တက်ကတကုံပို့ရင်ဆေးဗာစတာရဖြစ်ပါတယ်အဲ့ဒီ၅တင်းမှာတော့ဟန်တာဝတီယူနိုက်တက်က6မှတ်တကုံစတာယူနိုက်တက်က6မှတ်အေယာဝတီယူနိုက်တက်က3မှတ်တကုံပို့အတင်းက3မှတ်နဲ့ဆေးဗာစတာတော့အမှတ်မရရှိသေးဘူးပေါ့နော်အဲ့ဒီ၅တင်းရှင်မြိုင်ခဲ့တဲ့ရှင်မှာဟန်တာဝတီကလည်းနောက်ဆုံးဆေးဗာစတာအတင်းကိုဒါ7-1နဲ့နိုင်တာတဲ့အတင်းကြီးတစ်တင်းဖြစ်တယ်ဟုတ်ကဲ့ဘာကတော့ဒါကျွန်တော်အေယာဝတီကတော့တကုံစတာကို 3-2 နဲ့ရှုံးထားတယ်ဆေးဗာစတာကတော့ 4-0 နဲ့နိုင်တာတယ်အဲ့မှာတော့ဒီကျွန်တော်တို့ Hantawady United က6မှတ်နဲ့ဘာပဲကျွန်တော် Ayawady United က3မှတ်ရရှိလာတာဖြစ်တဲ့အတွက်ဒီဘွဲကလည်း Ayawady အသင်းအတွက်အမှတ်တကယ်လူနေတာဖြစ်တဲ့အတွက်ဘာပဲဖြစ်ရော Hantawady အသင်းကိုအကောင်းဆုံးရှင်ပြိုင်ကစားသွားပြီးအုပ်စုဘူဖြစ်ရတဲ့အတွက်စူးစမ်းသွားမယ်လို့ကျွန်တော်အနေနဲ့ဒါမျှော်လင့်ပါတယ်။ဘာပဲဖြစ်ရောဒီ Ayawady အသင်းမှာလည်းအခုကျွန်တော်တို့နိုင်ထိုက်စော်တို့ဘာလို့ဒါကိုသွင်းနှစ်ကိုသွင်းလာတာဖြစ်တဲ့အတွက်စောင့်ကြည့်ရမယ့် player တွေမှာလည်းပါပါတယ်။ဟုတ်တယ်ကိုဟုတ်ကဲ့အဲကိုပြောသလိုပဲအခုကျွန်တော်တို့Hantawary ဘက်ပြန်ကြည့်တော့လည်းပဲ Hantawary ရဲ့အနေထားအမှတ်ပေးစရာထိတ်ဆုံးမှာဒါတကုံစတာနဲ့နီးတူပေါ့နော်အမှတ်ရထားတယ် Twin ကိုကောင်းနေတယ်ဟုတ်ကဲ့ Twin ကိုကောင်းနေတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဇမင်းထွန်းကိုလည်းပြန်ကြည့်ရမှာပဲဇမင်းထွန်းရဲ့အနေထားကလည်းပဲဒါတကုံပေါ့2-1နဲ့နိုင်ထားတဲ့ပွဲမှာ2-2သွင်းလာတယ်နောက်ကြကို2-2နဲ့နော်ပြန်ပြီးအသင်းကိုအနိုင်ရအောင်လုပ်ထားတာရှန်ကပြောင်းလာတဲ့နော်ကိုရှန်စတိုက်ကဟုတ်တယ်ကိုဒါဘယ်လိုပဲဖြစ်ဖြစ်ဒီပွဲကလည်း Ayawady အတွက်ကော Hantawary အတွက်ကောအမှတ်လိုတယ်အုပ်စုအမှတ်ပေးစရာမှာထိတ်ဆုံးရောက်တဲ့အသင်းကဒါနောက်တစ်ဆင့်သွားခွင့်ရတယ်ဆိုတော့အမှတ်ကတော့တော်တော်ကိုအပြည့်အဝရအောင်ယူမဲ့အကျိတ်နဲ့ရှိမဲ့ပွဲလို့မြင်နေနော်ကိုဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒါကိုအောင်ဦးသုံးသပ်ပေးသွားတဲ့ Hantawady United နဲ့ Ayawady United ရဲ့ပွဲစဉ်တော့ပေါ့နော်တရက်နေ့မှာညနေ4:00အချိန် University Queen မှာရှင်ပြိုင်ကစားမှာဖြစ်ပါတယ်ရှင်ဟုတ်နောက်ထပ်ပွဲစဉ်တစ်ပွဲဖြစ်တဲ့ Silver Stars နဲ့ Dragon Stars United ရဲ့ပွဲစဉ်တွေကိုတတော်ဦးကသုံးသပ်ပေးပါအောင်ရှင်ဒီမလေးဒီပွဲကတော့ဒါ star နှစ်သင်းတွေ့တာပေါ့နော်ကိုနော် star နှစ်သင်းတွေ့ရ silver star နဲ့ dragon star silver star တော့မှတ်ပေးစရာရဲ့အောက်ဆုံးအဆင့်ကမှာအခုထိအမှတ်မရသေးဘူးဟုတ်ကဲ့နောက်တို့စ조사ကစားတယ်ဆိုပေမဲ့လည်းအခုချိန်ထိအရာမယွင်းသေးဘူးပေါ့နော်အောင်ပွဲမရသေးတာတော့ကျွန်တော် silver star ဘက်ကကြည့်ရင်တော်တော်လေးချိန်နိုင်ခဲမရဖြစ်တယ်တို့စ조사ကစားသွားတဲ့ပုံစံတွေကကစားတော့ကောင်းတယ်ခက်တာကဒီကွင်းလယ်နဲ့ခန်းစင်းနဲ့ဂိုးသမားချမ်းမှာအမားလေးတွေကျွန်တော်မြင်ရတယ်ဗျအဲ့ဒါကြောင့်မလို့လေသူတို့နောက်ဆုံးကစားသွားတဲ့ပွဲမှာဆိုလို့ရှိရင်ဆေးဘတ်စတာဒဂုံပေါ့ကိုဂိုးပြက်နဲ့ရှုံးသွားခဲ့တယ်ဒီပွဲမှာတော့ဒဂုံစတာလို့အသင်းမျိုးကိုသူတို့ဘလောက်ထိလုံပြနိုင်မလဲပေါ့နော်အမှတ်ကလည်းလိုနေတယ်တစ်ဖက်ကဒဂုံစတာပြန်ကြည့်မယ်ဆိုရင်လည်းအဆင့်နှစ်မှာဒါဟန်တာဝရီနဲ့အပြိုင်ကိုအပြိုင်ဖြစ်နေတော့သူတို့ကလည်းစ조사ထုတ်မှုကလည်းကျွန်တော်အသိမှတ်ပြုဖို့ကောင်းတယ်။ဘာကြောင့်လဲဆိုရင်သူတို့တကုံပေါ့ကို0-1နဲ့နိုင်သွားပြီးတဲ့နောက်ပိုင်းမှာဒါ Ayawady လို့အသင်းမျိုးကိုသူတို့က 3-2 နဲ့နိုင်အောင်လို့အပြန်အလှန်သွင်းကိုးနေနေပေါ့နော်။ကစားပြီးတော့မှကတ်နိုင်သွားတာ။ဟုတ်ကဲ့။ဒါပေမဲ့ကတ်နိုင်နေဆိုပေမဲ့လည်းအမှတ်ကရထားတော့သူတို့အခုလိုမျိုးရက်တိမှုအမှတ်ပေးစရာမှအဆင့်နှစ်ရောက်နေတာပေါ့နော်။ဟုတ်ကဲ့ပါ။အဲ့တော့ဘယ်လိုပဲဖြစ်ဖြစ် Silver Star နဲ့တကုံ Star ကလည်းပို့ပြီးတော့အကျိတ်နဲ့ရှိမဲ့အနေထားလေးရှိတယ်။နောက်တစ်တစ်ချက်ကတော့ Silver Star ကို short တွက်လို့မရဘူး။ Silver Star ကအမှတ်မရသေးတဲ့အတွက်ဘလောက်ထိသူတို့လုတ်ပြမလဲပေါ့နော်ဖီအားမရှိပါမယ်အသင်းလိုက်လုတ်ပြနိုင်မယ်ဆွမ်းဆောင်မှုကိုလည်းကျွန်တော်ကြည့်ရမယ်ဒဂုံစတာကတော့ဟုတ်တယ်ဟုတ်တယ်ဒီဒဂုံစတာကလည်း goal score ကလူနေရလေဟုတ်တယ် goal score ရမှသူကလည်းဒီ Hantawary United ကိုသူအပေါ်ရောက်မှဖြစ်တဲ့အတွက်ဟုတ်တယ်အနေနဲ့ဒါအားထည့်ပြီးကစားသွားမယ်လို့လည်းကျွန်တော်အနေနဲ့ဒါသုံးသပ်မိပါတယ်ဟုတ်တယ်ကိုနောက်ထပ်တစ်ခုပြောစရာရှိတာနောက်ထပ်လာမယ့် week ကြလို့ရှိရင်ဒါဒဂုံစတာနဲ့ Hantawary ကထိတ်တိုက်တွေ့ဦးမှာဆိုတော့အကိုပြောတဲ့အတိုင်းပဲဒီပွဲမှာမှအမှတ်မယူနိုင်လို့ရှိရင်နောက်ဒါလည်းလာမယ့်ပွဲမှာပို့ပြီးတော့ဖိအားများမယ်နော်ဟုတ်ကဲ့ပါအဲ့တော့ဘယ်လိုပဲဖြစ်ဖြစ် Silver Star နဲ့ Dragon Star ပွဲရလဲအကိုရှေ့ကပြောခဲ့တဲ့ Hantawary နဲ့ Ayawady ပွဲလိုပဲမဖြစ်မနေစောင့်ကြည့်ရမယ့်ပွဲထဲမှာထည့်ထားရမယ်ပေါ့ဟုတ်ကဲ့ပါရှင်ဒါကိုထွထွန်းသုံးသပ်ပေးသွားတာတော့ဒါ Silver Star နဲ့ Dragon Star United ရဲ့ပွဲစဉ်ဖြစ်ပါတယ်ဒီပွဲစဉ်ကိုတော့ YUSC Queen မှာတရက်နေ့ညနေ4:00အချိန်မှာရှင်ပြိုင်ကစားမှာပဲဖြစ်ပါတယ်ရှင်အကိုတို့သုံးသပ်ဆွေးနွေးပေးသွားတယ်ဒါ Group C ရဲ့ပွဲစဉ်တွေကိုပေါ့နော်အားကစားဝန္ဒနာရှင်ပရိသတ်တွေအနေနဲ့လည်းမလွတ်တမ်းစောင့်မျှော်ပြီးတော့ကြည့်ရှုအားပေးဖို့အတွက်ဖိတ်ခေါ်ကြပါတယ်ရှင်